ဖျားတခင်ကသူ့ရဲ့ခန္ဓာကိုယ်သူ့ရဲ့ပုံစံကိုလာထင်ရှားပြတာဖြစ်တဲ့အိဇက်ကိုဘာဖြစ်လို့လာထင်ရှားပြလဲဆိုအိဇာနားထောင်မှန်မှန်တီးလို့တချို့ကပြောရဲကိုရောကျွန်တော်ကိုရောမြင်ချင်းတယ်ကိုရောရဲ့ထိတွေ့ချုံခံစားချင်းတယ်အဲ့လိုပြောပြောပြီးမှနားထောင်တဲ့လူဘယ်သူနဲ့တင်းကိုဖျားတခင်ကလာမထင်ရှားဘူးလာလဲတို့ထိမှာမဟုတ်အဲ့ကျွန်မကအားပေးချင်းတယ်ကျွန်မတို့တရားဒီမှာဖျားစကားကိုကျွန
ကျမတို့ကိုယ်တိုင်နဲ့အမှုတော်ဆောင်လာတဲ့အခါမှာပြဿနာတွေအခက်ခဲတွေကြုံအဲ့ခါမှာကျမတို့လူလူတရနာထွက်ပြေးခြင်းစိတ်တွေပေါက်လာဟုတ်လားထွက်သွားခြင်းစိတ်တွေပေါက်လာဟဲ့လားကျမတို့အားပေးပါစေအေးစက်လိုပဲဖျားခင်ထားတဲ့နေရာမှာနေပါ hallelujah amen ပြဿနာကြုံတိုင်းလောကဘက်ကိုမျက်စောင်းမထိုးပါနဲ့မျက်စောင်းထိုးရင်ပါသွားမှာဖြစ်တယ် amen မျက်စိမိတ်ထားလိုက်ကြိတ်မိတ်ပြီးနေပါ hallelujah amen အဲ့ဒီရာကတင့်ကိုကောင်းကြီးမင်္ဂလာဖြစ်စေမှာဖြစ်တယ် hallelujah Amen. You need to kaka jai ngwe yi jik kakhe shi la de ka. No luri ne asima pi de ka. No pietanari chong la de ka ma. Ta kaka kuwa pichine ya tuku, pichine ya tuku. No luchina tuku, yani ya tuku. Atata ma dilumyo piyati piyosan pichine ya ka ma. Luri ka papi le ha lwe la me lai chine. Loka pa go piyami le chine. You need payari kina tingu loka pa ma nebo piya lo mishi. Payari kina tu te ma nebo piya lo shi da pide. Hallelujah. Hallelujah, Amen. I tell Pierre Capule, Timber Mare, Nani, Gauchi Pime, Pierre Galas Capule. You need Loka Pacomatuane, Dinia Mavendi, Pierre Gatino, Gauchi Pima, Pied. Hallelujah, Amen. Then Pierre Gauchi, Lochin, then Loka Paco, Lilo Mayo, Loka Pacom, Yasau Tolo Mayo, Pied. You need Pierre Tarinama, Nebuluata Pied. Hallelujah, Amen. That's all tomorrow, Dinia Mabate, Pierre Tarinama, Nilo Pio, Diluent Tiny Home Ho. Do something. So good or low young. In Sakali, Pianke to Tarin Yama, Nail of Yachima, Dino Veniram Hobu, to Palola, Music side up. Hallelujah, Amen. In each more of the Tatima, Pianke, Tarin Yama, Nival of Yorekama, Bama Lopen or Nino Maya Vida. In a Pianke, Timu Pida, a Yagote, Music, Jebu Luata Pipa. In each more of the Tatima, in it is a Lube, in a Pianke, Dima Nival of Yoy, is it? နေလိုက်ထိုင်လိုက်အမျိုးမဟုတ်ဘူးဒီနေ့ကျမတို့ကဘာဖြစ်လဲမပြေးရည်ပဲနဲ့ဇွဲလုံးလာဝရရရှိရမယ်ဟာလေလုယာအေးစက်ကဘာလို့လဲဘုရားခင်သူ့နေထိုင်တဲ့နေရာမှာတိုးပွားဖို့ရင်အတွက်သူအလုံးလုံးတာဖြစ်တယ်ဒါကျမတို့တတတာထဲမှာလဲဘုရားခင်ထားနေရာမှာဒီနေ့ကျမတို့အလုံးမလုံးဘူးဆိုကျမတို့မတိုးပွားနိုင်ဘူးဖြစ်တယ်ကျမတို့ကဒီနေ့အလုံးလုံးဖို့ရင်အတွက်လိုအပ်တာဖြစ်ပါတယ်ဒီနေ့ကျ
Nichimaru pandemic, the pandemic of a chow catcher, Yabima, Kanakuri, wake Debbie, my father, hello, Mopia, Ame. In a pandemic, Gala, Malay, you need the Nichimaru, two tenable water. Hallelujah. Ame, you need the Churia pandemic, be Chanka, Chimara pandemic, you are two tenable. He's a good cheer, Chimachima, and two at about Lisa. Wow. You need two Piarkin, no, Palo, but Tijam of Yobime, two Piarkin, Pina, Swans out to a council, a tone charcare. ဒီနေ့ကျမတို့လည်းဖျားခင်တင်းနဲ့ကျမတို့ပေးထားတဲ့အစွမ်းစားအကောင်းဆုံးအသုံးချရမှာဖြစ်ပါတယ်။အေးစေတတတာအဲထဲမှာသူကလေဒီနေ့မျိုးစေ့ပဲခြေတာမဟုတ်ဘူးနော်။နောက်တစ်ခုပါလုပ်လေ။ရေတွင်တူးတာဖြစ်တယ်။ဝေါ။တချို့ကကိုလုံနေတဲ့အရာတစ်ခုထဲနဲ့ခြေနဲ့နေတဲ့လူတွေရှိတယ်။ဖျားခင်ကျမတို့လုံနေတဲ့အရာတစ်ခုထဲနဲ့မခြေနဲ့စေချင်ဘူး။အများကြီးလုံနိုင်တဲ့အစွမ်းစားဖျားကျမတို့ပေး
ဆက်ပြီးမှရေတွင်းတူးနေတော့မှဖြစ်တယ်ဒီနေ့ကျမကြည့်မယ်ဆိုရင်အေးဆက်တက်တာချင်းမှရေတွင်း၄၅တွင်းတော့မကောက်ဘူးတူးတာဖြစ်တယ်ကျမဘာကိုတွေ့ရလဲသူ့အထဲမှာသူများနဲ့မတူတဲ့ဇွဲလုံးကဝိရရှိတာဖြစ်တယ်ပြီးတော့သူ့ရဲ့တက်တာချင်းမှကျမကြည့်ရခါမှာလေသူမျိုးဒီမျိုးစေ့ဆိုင်တဲ့အရာနဲ့ပဲသူမချိနဲ့ဘူးဖြစ်တယ်ရေတွင်းမှာတူးတယ်ဆိုတွေ့ရတာဖြစ်တယ်အားပေးခြင်းနဲ့ဖယားတကယ်တင့်ကိုအတုံးပြူတဲ့ခါမှာလေဖယားတကယ် unlimited ဖြစ်တယ်အကန့်တမဲ့ဖျားခင်ကယနေ့တင့်ကိုအတုံးပြုတ်ချင်တာဖြစ်တယ်။တင့်ကိုယ်တိုင်ကမျိုးစေ့ဆိုင်တဲ့အရာတစ်ခုနဲ့တင့်ချင်တဲ့နေဖျားခင်အဲ့မျိုးစေ့ဆိုင်တဲ့အရာတစ်ခုနဲ့ပဲတင့်ကိုသုံးလိုက်မယ်။ဒါပေမဲ့တင်းကရေတွင်းမှာတူးမယ်ဆိုရင်ဖျားတင်းရေတွင်းတူးရတဲ့ခွင့်နဲ့ဖျားပေးမှာဖြစ်တယ်။အေးစက်လှုပ်လေရမှာဖျားကောင်းကြည့်ပဲ။သူရေတွင်းတူးတယ်ရေထွက်။မိတ်ဆွေတင်းနဲ့ကျမတို့လည်းဖျားခင်ကတဏှာနဲ့ပဲဖျားခင်အတုံးပြုတ်ချင်တာမဟုတ်ဘူး။နေပဲအတီးတီးမှအတုံးပြုတ်ချင်တာဖြစ်တယ်။ဟ
Hallelujah. Dilo kick alama, the lauti she be in the kima, tomorrow got the kute loda, never tomorrow chin nemesis, tomorrow chin, get on, get it. It is chima, chia chima, is that the lady? I am too tired of Hama machine. Look at my tumialo, no more hole. So to come, I am too sent a talent, that's what, two machine is a guy. Two machina, not how they have two machine. Any not how they are, two jewels are in my sight, pure area, two jewels are in my low sound area, Pianca, Sapia, on GB. Yen to Gabele. ငင်းချဲရေးယူဖို့ရတဲ့နာပြီးမှတောင်းဆိုတဲ့အခါမှာအေးတဲ့တတာချင်းမှာဖြစ်လေငင်းချဲချင်းကိုသူကနေရပြီးတာဖြစ်တယ်သူ့ကိုမတရားမောင်းထုတ်ခဲ့သူ့မတွေ့ရရေတွင်းကိုမတရားဖုတ်ခဲ့သူ့မတရားနိုင်ချင်းခဲ့တဲ့သူကိုဘယ်တော့မှသူဟာပြန်လည်းပြီးမတရားမှုနဲ့မတုံ့ပြန်ဘူးဖြစ်တယ်သူဟာ Peace maker ဖြစ်တယ်ဟာလေလုယာအာမင်ကျမတို့တတာထဲမှာလေကျမတို့တတာဘုရားစင်စားကြည့်ဖို့ရန်အတွက်လိုအပ်တယ်ကျမတို့တတာထဲမှာလေကိုယ့်ကိုမတရားလုပ်တဲ့သူကိုကျမတို့နော်